အားလုံးမင်္ဂလာပါအလန်လိုင်း entertainment မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလန်လိုင်း entertainment ကနေအစီအစဉ်အလန့်အသစ်တွေကိုစင်ဆက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ subscribe like share လေးတွေအားပေးကြဖို့မေတ္တာရပ်ခံကြပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ကဲ့အခုချိန်မှာတော့ကျွန်တော်အစီအစဉ်နဲ့ဖြတ်ကြပြီဆိုလို့ရှိရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုစလိုက်ကြရအောင်ဗျာချောင်းမြုံနယ်ကန်ကြီးကုန်းရွာရှိစစ်တပ်ထိုင်စခန်းကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ပြီးမုံရွာပစိန်လမ်းပိုင်းတွင်ကင်းဆောင်နေသည့်စစ်ကောင်စီတပ်သားများကိုလည်းမိုင်းဆွဲတိုက်ခိုက်ကြောင်းသိရပါသည်။စကိုင်းတိုင်းချောင်းဦးမြို့နယ်ကန်ကြီးကုန်းပြူရွာစစ်တပ်ထိုင်စခန်းကိုဒရုန်းဖြင့်ပုံကျဲတိုက်ခိုက်ခဲ့ကြောင်းမြန်နနာစစ်စင်ရေးအဖွဲ့မှတာဝန်ရှိသူတဦးကပြောပါသည်။ဖေဖော်ဝါရီလ4ရက်ညနေ 9:48 မိနစ်တွင်ချောင်းဦးမြို့နယ်ကန်ကြီးကုန်းပြူရွာရှိစစ်တပ်ထိုင်စခန်းနေရာများကိုဒရုန်းဖြင့်နှစ်ကြိမ်ပုံကျဲတိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီတပ်သားများထိခိုက်ဒေဆုံးမှုရှိနိုင်ပြီးအတိအကျသိရှိနိုင်ရန်စုံစမ်းနေဆဲဖြစ်ကြောင်းသိရပါသည်။အဆိုပါတိုက်ခိုက်မှုကိုမြန်နန္ဒာ Drone Force မုံရခရိုင်တရင်ရှိ Farmers Revolution Force နဲ့မတရားမှုနယ်ပခဖားတို့မှပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးလိုအပ်သည်များကိုနယ်မြေဒေသကာကွယ်ရေးအဖွဲ့များကကူညီပေးခဲ့ကြောင်းသိရပါသည်။ထို့ပြင်စကိုင်းတိုင်းမုံရပသိမ်းလမ်းပိုင်းတွင်ကင်းဆောင်နေသည့်စစ်ကောင်စီတပ်သားများကိုမိုင်းဆွဲတိုက်ခိုက်ရာနှစ်ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းRegional French Fighters RFF ဖွဲ့ထားမှသိရပါတယ်။ဖေဖော်ဝါရီ6ရက်နံနက်8နာရီခန့်တွင် One Bang Company နှင့်တဆွဲထားသောအကြမ်းဖက်စစ်ကောင်စီတပ်သားများသည် One Bang Company မှ Mojo Sulfuric Acid စေယုံအထိမုံရွာပသိမ်းလမ်းအတိုင်းလုံခြုံရေးကင်းများချထားရန်ထွက်ခွာလာစဉ်တော်လှန်ရေးတပ်ဖွဲ့များကမိုင်းကွင်းများဆင်ကာနံနက်8နာရီ40မိနစ်တွင်မိုင်းဆွဲတက်ခိုက်ခဲ့ကြောင်းသိရပါတယ်။မိုင်းဆွဲတက်ခိုက်မှုအတွင်းစစ်ကောင်စီတပ်သား2ဦးထိမှန်ခဲ့ပြီးမိုင်းထိမှန်သောစစ်ကောင်စီတပ်သား2ဦး၏တွေးကွပ်များကိုမြေတဲများဖြင့်ဖုံးအုပ်သွားကြောင်းသိရှိရပါသည်။အဆိုပါတိုက်ခိုက်မှုကိုရင်းမာပင်ခရိုင်တရင်2936နှင့်ရင်းမာပင်မြို့နယ်အတိုက်နယ်နှင့်ပကဖ Regional French Fighters RFF တို့ကပူးပေါင်းလုပ်ဆောင်ခဲ့ကြောင်းသိရပါသည်။ဆက်လက်ပြီးတော့မောင်တော်မြို့နယ်တောင်ပြိုပြူရကုန်းနှစ်ခုကိုအေအေကတိုက်ခိုက်သိမ်းပိုက်လိုက်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်130ခန့်ဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးကြောင်းသိရပါသည်။ရခိုင်ပြည်နယ်မောင်တော်မြို့နယ်မြောက်ပိုင်းရှိအကြမ်းဖက်စစ်တပ်၏တောင်ပြိုလယ်ဝဲဗျူဟာကုန်းကိုရခိုင်တပ်တော် AA ကတိုက်ခိုက်သိမ်းပိုက်လိုက်ကြောင်းခိုင်နုံတိဒေသတွင်သတင်းရင်းမြစ်များထံမှသိရပါသည်။ဖေဖော်ဝါရီ6ရက်နေ့နာနယ်ပိုင်းတွင်တောင်ပြိုလယ်ဝဲဗျူဟာကုန်းကိုရခိုင်တပ်တော် AA ကတိုက်ခိုက်သိမ်းပိုက်ခြင်းတွင်စစ်ကောင်စီတပ်ဖွဲ့ဝင်130ကျော်သည်ဘင်္ဂလားဒေ့ရှ်ကိုထွက်ပြေးသွားကြောင်းဒေသမီဒီယာများကသတင်းဖော်ပြထားပါသည်။ဖေဖော်ဝါရီ6ရက်နေ့နာနယ်ပိုင်းတွင်တောင်ပြိုလယ်ဝဲဗျူဟာတစ်ခုလုံးကိုရခိုင်တပ်တော် AA ကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တချို့သည်ဘင်္ဂလားဒေ့ရှ်နိုင်ငံသို့ထွက်ပြေးသွားကြောင်းအမျိုးဖော်လိုသည့်မောင်တော်ဒေသခံတဦးကပြောဆိုပါရယ်အမျိုးဖော်လိုသည့်ဒေသခံတဦးကဒီနေ့မှတော့တောင်ပြိုလယ်ဝဲဗျူဟာကိုအေကထပ်မံပြီးတော့တင်ပိုက်လိုက်ပါရယ်ဒီနေ့နေ့လည်း7နိုင်ကျော်လောက်ကဖြစ်ပါမယ်အဲဒီမှာတော်တော်များများစစ်ကောင်စီတပ်ဖွဲ့ဝင်တွေတည်ဆုံမှုရှိတယ်လို့သိရပါရယ်တော်တော်များများဘင်္ဂလားဒေ့ရှ်အချမ်းကိုပြေးကြပါရယ်ဖေဖော်ဝါရီ4ရက်နေ့ကတောင်ပြိုလယ်ရာစခန်းကိုအေကတိုက်ခိုက်တင်ပိုက်ခဲ့ပါရယ်အဲဒီမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးကြတာရှိပါတယ်ဟုပြောပါတယ်။အကြမ်းဖက်စစ်ကောင်စီနေကြာဆောင်တပ်စခန်းများဖြစ်သောဘင်္ဂလားဒေ့ရှ်နယ်စပ်မောင်တော်မြို့ရှိတံပြိုလက်ဝဲလက်ရာစခန်းနှစ်ခုကိုရခိုင်တပ်တော်ကအင်အားအများအပြားဖြင့်တိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်။တံပြိုလက်ဝဲမြူဟာကုန်းကိုရခိုင်တပ်တော်အေအေကထပ်မံတိုက်ခိုက်သိမ်းပိုက်ခြင်းတွင်စစ်ကောင်စီနေကြာဆောင်တပ်ဖွဲ့ဝင်130ကျော်ဘင်္ဂလားဒေ့ရှ်နိုင်ငံသို့ထွက်ပြေးသွားကြောင်းဘင်္ဂလားဒေ့ရှ်မီဒီယာများကဖော်ပြထားပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံတွင်မီဒီယာများ၏ဖော်ပြချက်အရဖေဖော်ဝါရီ6ရက်နေ့တွင်တောင်ပြိုလက်ဝဲဗျူဟာကုန်းမှစစ်ကောင်စီတပ်ဖွဲ့ဝင်များနဲ့မိသားစု229ဦးထပ်မံထွက်ပြေးဝင်ရောက်လာကြောင်းဒီမှာနေ့ဖေဖော်ဝါရီ5ရက်နေ့ကလည်းစစ်ကောင်စီနယ်ခြားဆောင်တပ်ဖွဲ့60ကျော်ဘင်္ဂလားဒေ့ရှ်သို့ထွက်ပြေးသွားကြပြီးယခုအရေအတွက်ဒီလက်ရှိတွင်ပုံမှန်များနိုင်ကြောင်းဘင်္ဂလားဒေ့ရှ်မီဒီယာများကဖော်ပြထားပါသည်။အဆိုပါမောင်တော်မြို့ရှိတောင်ပြိုလက်ဝဲလက်ရာစခန်းတစ်ခုကရခိုင်တပ်တော်မှထိုးစစ်ဆင်တိုက်ခိုက်ခဲ့ပြီးတောင်ပြိုလက်ရာစခန်းအားဒီမှာနေ့တွင်သိမ်းပိုက်ရရှိခဲ့ကာကျန်ရှိနေသည့်တောင်ပြိုလက်ဝဲကုန်းကိုအေအေကထပ်မံတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းအဆိုပါတိုက်ပွဲနှင့်ပတ်သက်၍ရခိုင်တပ်တော်အေအေကသတိပေးထုတ်ပြန်ချက်တွင်စစ်ကောင်စီတပ်ဖွဲ့ဝင်များအနေဖြင့်လက်နက်ချအညံ့ခံပါကအသက်ချမ်းသာရမည်ဖြစ်ကြောင်းသတိပေးပြောဆိုထားပါသည်။ဆက်လက်ပြီးတော့ဘင်္ဂလားဒေ့ရှ်တို့ထွက်ပြေးသူစစ်ကောင်စီလက်အောက်ခံဝန်ထမ်းနှင့်တပ်ဖွဲ့ဝင်230ကျော်ရှိကြောင်းသိရပါသည်။ဘင်္ဂလားဒေ့ရှ်တွင်မြန်မာကပြစ်လိုက်သည့်ကြီးထိမှန်၍နှစ်ဦးတေဆုံးမှုနှင့်မြန်မာတပ်သားများထွက်ပြေးလာမှုစစ်ကောင်စီတံမတ်ကိုစင့်ခေါ်ကန့်ကွက်ကြောင်းလည်းသိရပါသည်။ရခိုင်ပြည်နယ်မောင်တော်မြို့နယ်တွင် AA ရခိုင်တပ်တော်၏ထိုးစစ်ဆင်မှုကြောင့်ဘင်္ဂလားဒေ့ရှ်တို့ထွက်ပြေးသူစစ်ကောင်စီလက်အောက်ခံဝန်ထမ်းနှင့်တပ်ဖွဲ့ဝင်230ကျော်ရှိလာကြောင်းဘင်္ဂလားဒေ့ရှ်သတင်းမီဒီယာများကဖော်ပြထားပါသည်။လက်ရှိတွင်
မြန်မာဘက်မှထွက်ပြေးလာတော့စစ်ကောင်စီတပ်ဖွဲ့ဝင်များကိုလက်နက်ဖြုတ်သိမ်းပြီးရာယီခိုးလုံရနေရများစီတို့ရွှေ့ပြောင်းပေးနေကြောင်းယနေ့တွင်လည်းမြန်မာနယ်ခြားဆောင်ခုနှစ်ဦးသည်ဘင်္ဂလားဒေ့ရှ်ထဲသို့ထပ်မံပြေးဝင်လာကြောင်းထွက်ပြေးလာသူများတွင်တရားရသောစစ်ကောင်စီတပ်ဖွဲ့ဝင်များပါလာပြီး၎င်းတို့ကိုနယ်စည်းမခြားဆရာဝန်များအဖွဲ့အပါဝင်အဖွဲ့များကစေကူတာပေးနေကြောင်းသိရှိရပါသည်နယ်စည
ကျွန်တော်တို့ကဆန်ငါးဦးကိုစေကူတာပေးပြီးတက်ဆိုင်ရာဆေးရုံများသို့လွှဲပြောင်းပေးခြင်းတက်တာသူများကိုဆေးကမှပြန်လည်ဆေးလုပ်ခြင်းများလုပ်ဆောင်ပေးကြောင်းပြောဆိုထားပါတယ်။လက်ရှိတွင်တပ်ပွဲများဖြစ်ပွားနေသောဘင်္ဂလားဒေ့ရှ်မြန်မာနယ်စပ်ရှိကျောင်းငါးကျောင်းကိုပိတ်ထားပြီးပြည်သူများကိုလည်းဘေးကင်းရနေရာများသို့ပြောင်းရွှေ့ရန်ဘင်္ဂလားဒေ့ရှ်အစိုးရကပြည်သူများကိုအသိပေးပြောဆိုထားပါတယ်။ထို့
ဆက်ကောင်စီတာမတ်အောင်ကျော်မိုးကိုဘင်္ဂလားဒေ့ရှ်အစိုးရကဆင့်ခေါ်၍ကံကွက်စာပေးဖို့လိုက်ကြောင်းသိရှိရပါတယ်။ဆက်ကောင်စီဤဘင်္ဂလားဒေ့ရှ်တာမတ်အောင်ကျော်မိုးကိုနာနာပိုင်းကဘင်္ဂလားဒေ့ရှ်နိုင်ငံတော်အေးအေးကတို့ဆင့်ခေါ်ပြီးကံကွက်စာတစ်စောင်ကိုပေးဖို့လိုက်ကြောင်းဘင်္ဂလားဒေ့ရှ်နိုင်ငံခြားရေးဝန်ကြီးဌာနညွှန်ကြားရေးမှူးချုပ်မြန်မာမွန်မတ်မိုင်နိုကာဘေကပြော
အချမ်းပတ်စစ်ကောင်စီတပ်သားများထိခိုက်မှုရှိကြောင်းငန်းစုံမြို့နယ်ပတ်ကားဖားမှတာဝန်ရှိသူတို့ကပြောပါရယ်ဖေဗူလာ9ရက်ည8:30မိနစ်အချိန်ခန့်ကမြင်းချမ်းမြို့နယ်မြောက်ကျွန်းရွာ၌ထိုင်ချထားသောစစ်ကောင်စီတပ်စခန်းကိုတိမ့်ပိုင်နိုင်ရန်တွားရောက်တိုက်ခိုက်ခဲ့ရာအပြန်အလှန်ပစ်ခတ်တပ်ပွဲ2နိုင်ခန့်ကြာနေခဲ့ပြီးအချမ်းပတ်စစ်ကောင်စီတပ်ဖက်မှလက်နက်ကြီးများဒရုန်းအတွဲလိုက်ဗုံးများဖြင့်ပြန်လည်ပစ်ခတ်တိုက်ခိုက်ခဲ့သဖြင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များအထူးအခိုင်မရှိပြန်လည်ဆုတ်ခွာခဲ့ရကြောင်းသိရပါတယ်။အထိုင်စခန်းကိုတိမ့်ဖို့ပဲစခန်းမှာရှိတဲ့အင်အားက30လောက်ပဲရှိမှထင်ထားခဲ့တာ။တကယ်လက်တွေ့မှာကျတော့အင်အားက80နဲ့100ကျားလောက်ဖြစ်နေတာ။တွားတော့ကတော့အတန်းအောင်အင်အားနဲ့တွားခဲ့တာပဲ။အဓိကတွေ့တဲ့အချိန်မှာဟိုဘက်ကလည်းမများဘူး။သူတို့ဘက်ကလည်းမများတဲ့အနေအထားမှာစခန်းကတိမ့်ဖို့ခက်ခဲတွေ့တာပေါ့။အဓိကကတော့သူတို့ဘက်ကလက်နက်ကြီးနဲ့ပြန်လည်ခုခါနဲ့ drone နဲ့လည်းအတွဲလိုက်ဘုံးလေးတွေချတယ်။အဲ့လိုဖြစ်တဲ့အခါကျတော့သူတို့ရီမန်းချက်ဖြစ်တဲ့စခန်းမသိမ်းနိုင်ခဲ့ဘူးပေါ့။သူတို့မှာကလည်းနှက်ခဲရလိုအပ်ချက်တွေဖြစ်နေသေးတာပေါ့အခုလုပ်နေတဲ့ကမ်ပိန်းကလည်း300ခန့်လုံးပဲရသေးတယ်အဲ့ဒီတော့လည်းပူပေါင်းပအောင်ပေးကြဖို့မိဘပြည်သူတွေကိုတိုက်လွှင့်ချင်ပါတယ်ဟုငန်းစုံမြို့နယ်ပတ်ခါဖားမှာတာဝန်ရှိသူတူကပြောပါတယ်အဆိုပါတက်ခတ်မှုကိုငန်းစုံမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပတ်ခါဖားမာလီတိုင်ရင်ကမြင်းကြံခရင်ပတ်ခါဖားနဲ့ဒေသကာကွယ်ရေးအဖွဲ့ပေါင်းများစွာပူပေါင်းကတိုက်ခတ်ခဲ့ခြင်းဖြစ်ကြောင်းအကြမ်းဖက်စစ်ကောင်စီတပ်စခန်းများကိုဆက်လက်ထိုးစစ်ဆင်တက်ခတ်သိမ်းပိုင်နိုင်ရန်အဘဝဝေငန်းစုံမြေတိန့်2500ကမ်ပိန်းကိုဆက်လက်ပူပေါင်းပါဝင်ပေးကြမှာညာမြစ်တရခံထားပါတယ်ဆက်လက်ပြီးတော့မြို့မြို့နယ်ရှိစစ်တပ်ထိုင်စခန်းတစ်ခုကို drone ဖြင့်ပုံတီ30လုံးကျင်းချတိုက်ခတ်မှုကြောင့်စစ်ကောင်စီတပ်သား5ဦးသေဆုံးကြောင်းသိရပါတယ်စကိုင်းတိုင်းမြို့မြို့နယ်ရှိစစ်တပ်ထိုင်စခန်းတစ်ခုကို drone ဖြင့်ပုံတီ30လုံးကျင်းချတိုက်ခတ်မှုကြောင့်စစ်ကောင်စီတပ်သား5ဦးသေဆုံးခဲ့ကြောင်း Black Eagle Defense Force MMU မှတာဝန်ရှိသူတူကပြောပါတယ်ဇန်နဝါရီ28ရက်နေ့တွင်ဝိပင်တော်ရွာတွင်ထိုင်ချနေသောအကြမ်းဖက်စစ်သားများကိုဘုံတိရှင်လုံးကျဲချတိုက်ခိုက်ခဲ့ပြီးဖေဖော်ဝါရီ2ရက်နေ့တွင်လည်းထပ်မံ၍ဝိပင်တော်ရွာအခြေစိုက်အကြမ်းဖက်စစ်သားများကိုဘုံတိ20လုံးကျဲချတိုက်ခိုက်ခဲ့ကြောင်းသိရှိရပါသည်ထို့ပြင်ဖေဖော်ဝါရီ3ရက်နေ့တွင်ဘုံမင်းကြီးကင်းမြောင်လမ်းခွက်ရှိအကြမ်းဖက်စစ်တပ်၏အထိုင်စခန်းကို drone ဖြင့်ဘုံတိ4လုံးကျဲချတိုက်ခိုက်ခဲ့ကြောင်းသိရပါသည်တိုက်ခိုက်မှု3ချိန်တွင်အကြမ်းဖက်စစ်ကောင်စီတပ်သား5ဦးသေဆုံးကအများပြားထိခိုက်ဒဏ်ရာရရှိခဲ့ခြင်းဖြစ်ကြောင်းသိရှိရပါသည်အဆိုပါတိုက်ခိုက်မှုကိုမြို့နယ်ပါကာဖာမှဦးဆောင်ပြီး Black Eagle Defense Force MMU တပ်ဖွဲ့ GDR Drone တပ်ဖွဲ့နဲ့မြင်းမှုမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မြင်းမှုမြို့နယ်ပါကာဖာတို့ပူးပေါင်း၍ Drone စစ်ဆင်ရေးပူးပေါင်းဖော်ဆောင်ခဲ့ကြခြင်းဖြစ်ကြောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်များအထူးအခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်း Black Eagle Defense Force MMU မှတာဝန်ရှိသူတို့ကပြောဆိုပါတယ်